ရလုံလက်စားလူများသားတွေအတွက်ကိုဝယ်ယူခွင့်စာအုပ်ဖြစ်တဲ့တမစာအုပ်လေးဟာတန်ဖိုးရှိတဲ့အပေါင်ကံဖြစ်စည်းဖြစ်သွားတယ်။ကာမန်ပြည်သူတယောက်လက်ထဲကဝင်ငါးချက်နဲ့တိုင်းကောင်စီတယောက်ရဲ့လက်ထဲကဝင်ငါးချက်ကတန်ဖိုးချင်းမတူဘူးလေ။တိုင်းကောင်စီရဲ့လက်ထဲကဝင်ငါးချက်ကကလမရှင်းဆွဲနှုတ်စီဘူးတို့ရတူချင်းတုံးမဘူးတို့ကိုမတော်မှကုံပရိသဆိုင်ဒီမှာဝေလို့ရပြီးကာမန်ပြည်သူရဲ့တက်သေးကဝေငါးချက်ကတော့ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါဒီနေ့ကျွန်တော်ဖတ်ပြပေးမယ့် SC တစ်ပုဒ်ကတော့ဆရာမောင်ဦးရေရေးသားတဲ့အမထပါဠိရေနဲ့အိစာတရားကုံဆောင်ဆိုင်ဆိုတဲ့ SC တစ်ပုဒ်ဖြစ်ပါတယ်2023မော်ဂူမဂဇင်းအမှတ်ခွန်ရဲ့အမေရိကန်ဆောင်းပါးတစ်ပုဒ်ဖြစ်ပါတယ်ကျွန်တော်တို့လူအဖွဲ့စည်းမှာကြုံတုံးဝယ်ထားစီးမများဆိုတဲ့ရက်သုံးရွာသုံးဝေါ်ဟာရတစ်ခုတွင်ကျခဲ့ဘူးတည်းတကယ်လဲအဲ့ဒီစကလုံးဟာမနေ့တနေ့ကအထိလူရဝင်ကြီးစေအသုံးပြည့်လေးပိုင်းမှာပဲရန်ကုန်မြို့သူဝနအာကစားကွင်းကြီးမှာတမဝါယမအခမ်းအနားတစ်ခုကိုဝီရှဲကျင်းပခဲ့တယ်တမရာကြီးကိုယ်တိုင်တက်ရောက်ခဲ့တယ်လို့တမဝါယမပြည်တော်စုဝင်ကြီးလည်းတက်ရောက်သွားတယ်တော်ဝင်ရှိသူကမိန့်ခွန်းပြောခဲ့ရမှာဆိုရှယ်လစ်စနစ်ဖြစ်စီဒီမိုကရေစီစနစ်ဖြစ်စီအမဝါယမစနစ်ရှိရမှာဖြစ်ကြောင်းအရင်ကတမဝါယမစနစ်မှာချမှတ်ထားတဲ့မူဝါဒတွေကောင်းပြီမဲ့စီမံခန့်ခွဲမှုအလွဲတွေနဲ့မာယွင့်နဲ့အကောင့်တွေဖော်မှုတွေကြောင်းကြာဆင်းခဲ့ရကြောင်းထည့်သွင်းပြောကြားသွားတယ်နိုင်ငံပိုင်းရုပ်သံမီဒီယာတွေမှာလည်းတမဝါယမနဲ့ပတ်သက်တဲ့ပညာပေးဇာတ်လမ်းကိုထုတ်လွှင့်ပြသပြီးနေတယ်တမဝါယမခေတ်တစ်ခေတ်စမ်းချိန်လားကြားသည့်ကိုအသက်သွင်းခြင်းလားကျွန်တော်တို့လူအဖွဲ့အစည်းမှာတမဝါယမရွှေခိတခိရှိခဲ့ပူတာတော့အသေးကြပဲအထူးသဖြင့်စီမံကိန်းစီးပွားရေးပေါ်ဆောင်ခဲ့တဲ့ဆယ်စုနှစ်တည်တုန်းကပေါ့1962ခုနှစ်ကနေ1988ခုနှစ်ကာလများမှာမြန်မာနိုင်ငံဟာမြန်မာနီးမြန်မာဟန်ဆိုရှယ်လစ်ဆိုတာကိုပေါ်ဆောင်ခဲ့ပြီးအဲ့ဒီကာလများစီတုန်းကစီးပွားရေးစနစ်ကိုစီမံကိန်းစီးပွားရေးဆိုပြီးအမည်တက်ခဲ့ကြတယ်ဒီကာလကစူးစကားစစ်စင်ရေးကြောင့်ထောင်နှန်းဆန်ခဲ့ရသူတွေဆိုတာလဲငဲရော့သလားအရင်ချင်စီးပွားရေးစကြင်ရေးဆိုတဲ့မူကြောင်းနာမည်ကွင်းရဆိုင်တော့ပိုက်စိတ်တိုက်တင်းခဲ့ကြရကလားဤသူအများစုကြီးဟာတမဝါယမဆိုင်ဒီကိုသာရှေးဦးလှည့်ခဲ့ကြရပါရောလားချွင်းချက်တော့ရှိတာပေါ့လေဒေသပါတီကော်မတီတို့တိုင်းကောင်စီတို့ကတော့စီဦးထောပတ်ဒေသတီးသန့်ရောင်းနဲ့ဗရုံးမကုံကဒေသဆိုင်ပြီးရောက်တာတော့ရှိတာပေါ့မြန်မာနီးမြမဟန်ဆိုရှယ်လစ်စနစ်ရဲ့ကောင်းမှုကြောင့်ဝေတံဖို့လဲအမျိုးမျိုးဖြစ်ကြရပြန်နေတာမန်ပြည်သူတယောက်လက်ထဲကဝင်ငါချက်နဲ့တိုင်းကောင်စီတယောက်ရဲ့လက်ထဲကဝင်ငါချက်ကတန်ဖိုးချင်းမတူဘူးလေ။တိုင်းကောင်စီရဲ့လက်ထဲကဝင်ငါချက်ကကလမရှင်းဆွဲနှုတ်စီဘူးတို့ရတူချင်းတုံးမဘူးတို့ကိုမတော်မှကုံပရိသဆိုင်ဒီမှာဝယ်လို့ရပြီးတာမန်ပြည်သူရဲ့လက်ထဲကဝင်ငါချက်ကတော့အမဝါယမဆိုင်ကခွဲတန်းနဲ့ပြီးတဲ့ချွေဝါဆက်ပြတော့တာရတတ်တာပေါ့။ဘာပဲပြောပြောပြည်သူတို့အများစုကြီးကတော့အမဝါယမဆိုင်တွေကသာအားကိုးကြရတယ်အမဝါယမနဲ့ထိပ်ပြိုင်ကတော့ပြည်သူကုံတိုက်ပါပဲမြို့တိုင်းရဲ့အကွက်အကွင်းကောင်းတဲ့နေရာတိုင်းမှာပြည်သူကုံတိုက်တွေမင်းမှုခဲ့ကြတယ်ကျွန်တော်တို့အရင်မျိုးဆက်တွေကတော့ပပကလို့ခေါ်တဲ့ပြည်သူပစ္စည်းကော်ပိုရေးရှင်းကိုဖျက်ဆီးခဲ့ကြရတယ်လीအမဝါယမကိုအရင်ထဲကလူတွေကအနယ်တကူတမလို့ပဲပင်မောတက်လိုက်ကြတယ်တမမှာရောင်းတဲ့ပစ္စည်းတွေကတော့အစုံပဲစားတော့ကုန်တွေဖြစ်တဲ့စန်စီစားကအစအဝိထေတွေဖြစ်တဲ့ပေါ်ပလင်မာဇရိုက်တက်ထရွန်ပရက်ထည်အတိရတယ်လူသောကောင်ပစ္စည်းတွေဖြစ်တဲ့ဗကံခွက်ရောက်တို့စာရေးကိရိယာတို့လည်းရတတ်သေးတယ် BPI ကထုတ်တဲ့အိမ်သုံးစီဝါတွေမြမစားတောက်ကောင်လုပ်ငန်းကထုတ်တဲ့စားတောက်ကောင်တွေအလကောင်ပစ္စည်းဖြစ်တဲ့သင်းပေါင်တာတို့မြင့်စုရေမွေးတို့ချင်းမတော်တနက်ခါတို့တော့ပါသေးအဲ့ဒီခေတ်တုန်းကတတန်းကုန်ရက်ဆွဲ expiry date တွေခင်မစားသေးဘူးလေလူတော်ရှိမလူတော်ရှိဝယ်ထားကြရတာကလားအမဆိုင်ကပစ္စည်းတွေကိုလိုချင်တဲ့လောက်အဘောရှိကလောဟိဝေချင်တိုင်းဝယ်လို့တော့မရဘူးပစ္စည်းရဲ့လို့လည်းရှိပါမှရှိအောင်တော့လည်းရောင်းချပါအောင်မှရောင်းသည်စိုးအောင်ဝယ်ခွင့်ရပါအောင်မှအမဆိုင်ကပစ္စည်းကဝယ်သူလက်ထဲရောက်တော့ထိရောက်ကြရတာပါအဲ့ဒီခေတ်ကအိမ်နောက်စုတိုင်းမှာအမဆိုင်ဝယ်ယူခွင့်စာအုပ်လေးတွေရှိကြရတယ်လीစာအုပ်လေးကလက်တော်သက်သာအရွယ်ရှိတာပေါ့ရှားတော့ရှားပါပစ္စည်းလေးတွေရောက်လာပြီဆိုရင်ကုံဝဲယူခွင့်စာအုပ်ရှိုံနဲ့မရတော့ဘူးဝဲလူအားများတဲ့အခါခွဲတန်းစနစ်နဲ့တွားကြရတယ်တခါတလေတော့ပစ္စည်းမပေးခင်တရက်အလိုလောက်မှာသမဆိုင်ရှိဆိုင်းပုတ်ရှိလိုက်ကြတယ်ဥယျာဉ်လူတဲ့
ဥယလူလို့ဆိုင်းဘုတ်ရှိတ်လိုက်တာနဲ့ရက်ွက်ထဲမှာအရေးကြီးသတင်းဖြစ်သွားပြီ။ခွဲတန်းမလောက်လို့သာဥယလူဆိုင်းဘုတ်ရှိတ်ရတာကိုမနဲ့စောစောတမဆိုင်ချိကြိတ်ကြိတ်တိုးကြရတာပေါ့။အော်တာဟစ်တတညာညာဖြစ်ကြရတယ်။တမခင်မှာလူတွေမဝယ်မဖြစ်ဝယ်ကြရတာကတော့ဆံပါပဲ။တမကပြီးတဲ့ဆံဟာအများအပြည့်သကွဲနေနေ၊ဝဲနေနေ၊ဂဲနေနေယောတိယောရာပါတဲ့အိမထပါ။အလေးနဲ့ထူထားလို့ခြိုက်နေတဲ့ပြည်ကွက်နဲ့တဲ့သားဇနားတွေကဇာနေကိုတမစရီတွေကချင်တွေ့ပေးလိရှိတယ်လူတော်တော်များများကတော့တမကပေးတဲ့ဆန်စားပြီးလူဖြစ်ခဲ့ကြရတယ်တချို့တည်းတော့တမကပေးတဲ့ဆန်ကိုထုတ်ပြီးပြန်ရောင်းတယ်ပြီးမှဆန်ကောင်းဝယ်စားကြတယ်တမပစ္စည်းကိုရောင်းဖို့အတွက်ထွေထွေထူးထူးခြားစရာမလိုဘူးတမဆိုင်ကအထွတ်မှာပဲကောက်တဲ့သူတွေကတန်းစီစောင့်နေကြတာကုန်ပစ္စည်းစားအုပ်ရှိမှဝယ်ယူဝယ်ရခဲ့တာဆိုတော့အဲ့ဒီစာအုပ်ဟာဝေဖော်စရာဖြစ်စည်းဖြစ်လာတယ်။လက်လုံးလက်စားလူလန်းစားတွေအတွက်ကုံဝယ်ယူခွင့်စာအုပ်ဖြစ်တဲ့တမစာအုပ်လေးဟာတန်ဖိုးရှိတဲ့အပေါင်ခံဖြစ်စည်းဖြစ်သွားတယ်။ပေါင်ထားနှံထားချိန်မှာတမဆိုင်ကထုတ်ပေးတဲ့ဖြစ်စည်းတွေကိုအပေါင်ခံသူကထုတ်ယူခွင့်ရှိတယ်။ဒါကိုလည်းနှုတ်နှစ်ဘက်ကကြေညာသဘောတူပြီးသား။တမကပေးတဲ့ဖြစ်စည်းတွေဟာတခါတရံမှာတော့ဦးနှင်းခွန်းနှင်းဖြစ်ရတာတွေလည်းရှိတာပေါ့။လူမျိုးကြီးကကလေးအနီးဝယ်ယူခွင့်ရတာတို့ဆောင်တဲ့ကာလာကြီးမှာဘာလီရေးတို့ဈေးဖြော်ရေးတို့ပောက်တာတွေဘသူ့ကိုမှမဲဖောက်မပေးတဲ့မောင်ပမာစပိန်လိုဟာပြပစ္စည်းတွေပြောရမယ်ဆိုရင်တထောင်တညပုံမြင်လိုပါပဲဥယလူဆိုတဲ့ဆိုင်းဘုတ်ရှိတ်တိုင်းအမလူကြီးနဲ့ပတ်သက်တဲ့ဆွေမျိုးသားချင်းတွေသာရတတ်တာကလည်းထုံးစံပါပဲဒါကြောင့်လဲလူချင်းတော်တွေကအမနဲ့ပတ်သက်ရင်ဘယ်တော့မှအလို့မပေးခဲ့ဘူးအမဝါယမကိုကားဝမယားဝလို့ပြောလို့ပြောကြတာပေါ့တင်ကြံတန်ကြထိုးတော့လေအမဝယမကအထိုးခံခဲ့ကြရတယ်။ဆိုရှယ်လစ်အသီးပွင့်တွေကိုအမလူကြီးတွေငင်းရင်ချက်ရည်သုံးဆောင်ခဲ့ကြတာလေ။ရက်ွက်ထဲမှာတော့အမလူကြီးဆိုတာတီတီမာစတာထဲမှာပါတဲ့အခွင့်ထူးကံလူတွေဖြစ်ခဲ့ကြတယ်။ရက်ွက်လုံးမှာစပိန်၆စီးလောက်သာရှိတဲ့ခေတ်ကအမလူကြီးတွေမှာစပိန်၂စီးလောက်ရှိတယ်။အမလူကြီးဆိုတာတောက်တော့ဒူယာဝစ်တော့မလေးရှားဆိုပြီးဘုံမီးနေလာတောက်ပါကြတယ်။အမစရီကုံတိုက်စရီတွေကလည်းကြရာဇယုံကပြပြပြင်းကပြအတုံးတော်ခံခဲ့ကြတိတာကလားတောင်တာနောက်မှာထိုင်ပြီးချီထိုးဝိတုပတ်ဈေးဝယ်လာမေးရင်မရှိဘူးမသိဘူးကုန်ပြီဆိုပြီးပြောစားပစ်ဆိုတာကျိုးနေလားလို့မေးရမလို့ပဲဝယ်လူအားကများနေပြီးရောင်းလူအားကနေတဲ့အခါရောင်းသူဈေးကွက်ဖြစ်နေတာမဆန်းပါဘူး customer is go ဆိုတာစောက်ထဲမှာပဲ go ပြီးတော့ပြည်သူကုန်တိုက်တို့အမဆိုင်တို့မှာတော့မ go ဘူးသူတို့လက်ကင်ထားတာကSeller is God တောင်းသူသည်နတ်ဘုရားအမဝါယမစနစ်မှာကောင်းတဲ့အချက်တွေရှိတယ်အဲ့ဒါကတော့ဈေးတက်တာပဲအဓိကစားကုန်ဖြစ်တဲ့ဆန်ကိုဈေးတက်နဲ့ဝယ်ယူခွင့်ရှိနေတယ်လူသုံးကုန်ပစ္စည်းတွေအခါအားလျော်စွာပေးတဲ့အထယ်လေးတွေကလည်းဈေးတွေကဆိုင်တွေထက်တက်တာနေတာအမှန်ပဲပစ္စည်းအပိန်ရှုံအပေါအပြည့်ကတော့ဝယ်သူရဲ့ကံကြမ္မာနဲ့တက်ဆိုင်နေချွေဝါဆက်ပြာရှုံတွားနေတာရရင်ရမယ်ပိန်ရှုံနေတဲ့ငါးတစ်တားတို့လို့စီဘူးတို့ပါရင်ပါမယ်။ဟွာရောင်ရောင်ဆွကျင်နဲ့တူနဲ့နဲ့လုံကြီးလဲဖြစ်နိုင်သေးတယ်။တမခိရဲ့အမတ်သားတစ်ခုကတမလူကြီးတော်တော်များများဟာရာလီဟာမာစပိန်ကြီးတွေစီးတက်ကြတယ်။စပိန်တစီလုံးအုံစီနဲ့ပြောင်းနေအောင်ပုတ်ထားကြတယ်။ကျွန်တော်တို့အိမ်သားကတမလူကြီးအိမ်မှာမီးပေါင်ပြည့်မှဖွင့်လို့ရတဲ့ရေဒီယိုကြီးလက်ရှိတယ်။အဲ့ဒီရေဒီယိုကတစ်ဆက်ဇလန်းပေါ်မှာနားဆင်စရာတို့သောတာရှင်လိုရာတီးတို့တိုင်းနဲ့ပြည်နယ်ဘောလုံးပွဲတို့ကိုနားထောင်ခဲ့ကြရတာမှတ်မိနေတယ်။ဒါတွေဘဲကသေးလို့လေ။ညပိုင်းအစီအစဉ်တွေမှာလည်းဂျီတမာနဲ့ပေဘူးတော်အားတို့ရဝီးမြေမှာပညာရှားတို့ဦးလေးကြီးဦးဖီတန်းရဲ့မိဘများစကားရတို့လည်းရေဒီယိုကတစ်ဆင့်နားထောင်ခဲ့ကြရတာပေါ့။အမလူကြီးကမနက်၈နာရီခွဲတာနဲ့မာလီဟာမာစပိစီထွက်တော်တာပဲ။အမဆိုင်သားကလက်ပိဆိုင်မှာမနက်ကြီးကသတင်းစာကိုအမိပြန်ကောင်းပြန်ဖတ်သေးတာ။မနက်၉နာရီတောင်ဆိုမှလက်ပိဆိုင်ကထားလိုက်ရှိတာ။ညဆောင်ဖွင့်ပေးတဲ့တကားကတဆင့်အမဆိုင်တဲ့ကိုဝင်နေအမဆိုင်ရှိကအလန်းတိုင်းမှာအရွယ်တူကျဲပြူ14လုံးပါတဲ့အလန်းတို့ကိုလွှင့်နေအမဆိုင်အတွင်းထဲမှာခိအဆက်ဆက်တာဝင်ထားဆောင်ခဲ့တဲ့တမလူကြီးတွေရဲ့အမိကိုပြန်ပုံးကရေးထားတယ်နိုင်ငံတော်အလန်းကိုလည်းဆိုင်ရဲ့နယံမှာကတ်ထားတယ်လောလရေးပြည်သူကဘိုကျုံအောင်ဆိုင်ရဲ့ပုံကိုအလန်းရဲ့ညာဘက်အောက်ခြေတောင်းမှာချိန်ထားတယ်ကြီးရဲ့ညဆောင်ရဲ့ဂျုံအကူရဲ့ဥက္ကဋ္ဌရဲ့ဝင်တန်းအင်အားမနည်းတော့ဘူးဆိုရှယ်လေးရဲ့တောက်ကောင်များပေါ့။အလောကလုံးမှာတမကလူတွေကြောက်တာဆိုလို့လုပ်ငန်းစစ်စေးရေးတစ်ခုပဲရှိတယ်။
ဆိုရှယ်နေခေတ်မှာတကူအထွားဆုံးဆိုရှယ်နေခေတ်မှာတကူအထွားဆုံးအဖွဲ့လို့လဲဆိုနိုင်တယ်တချို့နေရာမှာလုပ်ငန်းစစ်ဆေးရေးဝင်လို့ထောင်ပြန်ကြကုန်တာကလည်းမနေဘူးမဟုတ်လားဇေယသမားတွေလာရေးဖူးဖူးမုတ်ဧကန်ထားရတဲ့အပြင်ပြန်ရင်လဲအပြန်လက်ဆောင်တွေနေနေအောင်ပြေးကြရတာအဲ့ဒီလိုမလုပ်လို့ကလည်းမဖြစ်ဘူးလေလုပ်ငန်းဝင်စစ်ချင်းပစ္စည်းကွာစရင်းကွာဝေးကွာရင်တွားပြီးတော့ထောင်တယ်အရက်တည်းမှာပြောနေကြစကားပေါ်တစ်ခုရှိတယ်လုပ်ငန်းစစ်ဝင်မဲ့ကြားရင်တမကူတော်ရှိတဲ့ရက်ွက်တွေဘီအတီရေပို့ပြီးတတိထားကြရတဲ့စရင်းမနိုင်ဝေးမနိုင်တော့တဲ့အခါအပြောက်ရိုက်အပြောင်းရှင်းကြတဲ့သဘောပေါ့ပြီးရောင်းဆောင်ထည့်ထားတဲ့တိုက်ပုံအင်းကြီး12ရာသီဝတ်ပြီးအများပြည်သူကိုမျက်မှန်ကြီးကြော်ကြော်ကြည့်တဲ့တမလူကြီးတွေလုပ်ငန်းစစ်ဝင်ချင်းဆိုပြောင်းလို့ဖြီးလို့အရှုပ်ဘောတကားတော့ရုံမကဘူးမှလိုက်ပါအုပ်ထားတယ်လို့မျိုးတမခင်မှာပြောစမဲ့ဖြစ်တာတခုရှိသေးတယ်လိုက်ဖတ်တာမလိုက်ဖတ်တာအတာထားအယောင်းအတွက်ပစ္စည်းနဲ့အယောင်းထိုင်းပစ္စည်းကိုတွဲထုတ်ကြရတယ်ခပောင်းစီးကရက်နဲ့ဂျီနန်စီနေကြာတပူးနဲ့ရွှေဝါဆက်ပြားနေချင်းနဲ့တက်ခဲနဲ့အလှစီသွားတိုက်စီးနဲ့အရှိုးဆုံးကျွေရီတုံးမတ်ခွန်းနဲ့တကြားအတုံးတဲတဲ့ပစ္စည်းတွေကြီးရလိရှိတာနည်းပြီးအမဆိုင်ကအခါမှာအရှိရှိပြန်လဲကြရတာလည်းရှိသေးတယ်။အဲ့ဒီခေတ်မှာပစ္စည်းကရှားလုံးလာကြောင်းအမဆိုင်ကရလာတဲ့ပစ္စည်းကိုစနစ်တကျသုံးဆွဲကြရတယ်။ဘာပစ္စည်းဖြစ်ဖြစ်စလဲဆုံးသုံးပါးစလုံးစနစ်တကျရှိုးရှိုးရှန်ရှန်သုံးဆွဲကြရတယ်။ပစ္စည်းတစ်ခုကိုကုန်သည်အထိသုံးခဲ့ကြရတဲ့ကာလတွေပေါ့။ချွေဝါဆက်ပြားတစ်ဖက်ကိုပဲခေါင်းကျော်မျက်နှာသစ်ကိုတိုက်အဝိရှော်ဖို့ဟိုရင်ဝမ်သုံးခဲ့ကြရတယ်။အဘွား80ပြည့်လုံးနှစ်တွေရောက်မှသာကောင်းချိုရည်အတွက်တာမယာချန်းဆိုတဲ့အစိမ်းရောက်ထုတ်ကလေးပေါ်လာတာပါအခုတော့လေကောင်းချိုရည်တွေဆိုတာများပေါ်မှပေါ်ပန်တင်းရှိတယ်စက်စီရှိတယ်ရေဘလွန်ရှိတယ်ခိုင်းကလာလာကြိုက်သလားအယုတ်ကလာလာကြိုက်သလားရေးရှည်စရာတွေတိတ်ပေါ်နေပြီအော်ခိခိခိတာမယာချန်းနဲ့တယောပင်မုန်းကလွဲပြီးဂျွေးစရာမရှိတဲ့ခိကနေဒီနေ့ခိမှာရေးရှည်စရာတွေများလာနေပြီဒန်စီထိုးစားရတာကိုခိတ်ကမလို့ရင်တော့ဘူးမတည်ဘူးမရှိဘူးဂုံပြီးဆိုတဲ့စားပိတ်ညက်နဲ့ဝန်ထမ်းနေတဲ့ပြည်သူတွေကမဆက်ဆံရင်တော့ဘူးအကြောက်တိုက်ဆိုင်လာတဲ့အခါတတိယလေးရှိကြပြီမဲ့လွမ်းလုံးလို့တော့မဟုတ်ဘူးဈေးကွက်စီးပွားရေးတို့တွေ့တွေ့အော်နေတဲ့ဒီနေ့ခေတ်မှာအမဝန်ရမစနစ်ကိုပြန်လည်ရှင်းသာထမြောက်ဖို့တာဝန်ရှိသူတွေစူးစမ်းလာကြတယ်ကျွန်တော်တို့ဈေးရောက်တက်ကြပြီလားမိကုံထုတ်ရပါတော့မယ်စိတ်နိုင်ငံရေးဒုက္ကမိန်ကြီးဩဂတမောကတော့အရှိတိုင်းသားတွေဟာကုန်တယ်ကောင်းမဖြစ်နိုင်ဘူးလို့ဂျိုတင်ဟော်ဂိန်ထုတ်ခဲ့ဦးတယ်အခုထိမှန်နေသေးတဲ့အဆိုတရက်ပါပဲဈေးကောင်းရအောင်မရောက်တတ်ကြဘူးမရောက်ခင်ဝန်ဆောင်မှုရောင်းနေတော့ဝန်ဆောင်မှုရောင်းပြီးဝန်ဆောင်မှုတွေမှာအရှိတိုင်းသားတွေဟာအနောက်တိုင်းသားတွေကိုမရှင်နိုင်သေးဘူးတမိုင်းကတတ်တည်ပြခဲ့ပြီးပါပြီနေရာအကွက်ကွင်းကောင်းကောင်းတွေမှာနေရာယူထားပြီးဝန်ထမ်းဖွဲ့စည်းပုံအပြည့်ရှိပါလျက်နဲ့တောင်းသူဈေးကွက်ဖြစ်နေပါလျက်နဲ့ရေရှည်တီတန့်အောင်မလုပ်နိုင်ကြကြဘူး။ဒီနေ့လိုလွတ်လပ်တဲ့ဈေးကွက်စီးပွားရေးစနစ်မှာအရင်လိုစံနှုန်းတွေနဲ့ဝေပြိုင်လို့ကတော့ရမှာမဟုတ်ဘူး။ခေပြောင်းစနစ်ပြောင်းတဲ့ကာလအတွင်းမှာအမဝယမပိုင်နေရာရှုအပြောင်းလက်တွေမြန်နေ။အမဝယမဆိုင်နေရာရှုမှာပုဂ္ဂလိကစီးပွားရေးလုပ်ငန်းလုပ်နေကြတာရှိတယ်။အခန်းကားနေကြတာရှိတယ်။အလို့ကဘလို့ပတ်သက်ဆက်ဆက်ပြီးရောက်လာတယ်မသိဘူး။တချို့တမဆိုင်တွေလည်းပြုပြင်သူမဲ့ပြိုကျပြက်စီးလို့တချို့တမဆိုင်တွေကတော့ဆိုင်ပုတ်ကိုမရှိတော့ဘူးတချို့တလီကတိတ်တိတ်လွင်လွင်ရေပြည်တဲတွင်ငရုတ်စင်ဒါပေမဲ့တမဆိုင်ပုတ်မဟုတ်တော့ဘဲတခြားဆိုင်ပုတ်ဖြစ်နေပြီသင်္ခါရနောကပေပါတကားအခုတမဝါယမကိုတစ်ခေတ်စမ်းဖို့ပြင်ဆင်နေတာတွေ့ရတော့အရင်လိုအကျင့်မျိုးတွေဇယိုက်ဆိုးတွေနောက်မှလာဆိုတာစိတ်ပူမိတာအမှန်ပဲတမဝါယမစနစ်အမှန်တကယ်အောင်မြင်ဖို့ကတမကိုဝါယမစိုက်ဖို့လိုပါလေတမကိုဝါယမမဆိုင်နိုင်ရင်ဒီတစ်ခါလဲတမလာခါရအောင်မှာပဲလीတမဝါယမလုပ်ငန်းကိုမလုပ်မဖြစ်ပြန်လုပ်မယ်ဆိုရင်လဲဝန်ဆောင်မှုကောင်းကောင်းဈေးနှုန်းချိုးချိုးအမျိုးအစားမှန်မှန်ရဖို့သာကြိတ်စုတောင်းနေပါတော့မယ်စာရေးဆရာမောင်ဦးရင်အဆုံးထိနောက်ပြီးတဲ့ဦးချင်းစီကိုကျေးဇူးထူးတင်ပါတယ်ကျွန်တော် channel မှာယခုကဲ့သို့စာပေစောင်းမများကိုသဘောကျနှစ်သက်တဲ့ဆိုရင် channel မှာတင်နိုင်သိရအောင်ကျွန်တော် channel လေးကို like and subscribe လေးပေးခဲ့ပြီးဘေးနားလေးကခေါင်းလောင်းလေးကိုနှိပ်ခဲ့ပြီးပို့ရတဲ့ရက်ခံပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်